ယူအီနိုင်ငံကတော့လာလို့အရွယ်ကူဆုံးနဲ့အလုတ်ကအခွင့်အလမ်းပေါ်များတဲ့နိုင်ငံတကာနိုင်ငံလို့ဆိုရပါမယ်။ဒီနေ့ဗီဒီယိုမှာကတော့ယူအီကိုလာလို့ရှိရင်ဘယ်လိုလွယ်ကူဆောင်နဲ့အလုတ်ကအခွင့်အလမ်းတွေကဘယ်လိုပေါ်များတယ်ဆိုတဲ့အကြောင်းကို share လုပ်ပေးသားမှာဖြစ်ပါတယ်။ဆိုတော့ဒူဘိုင်းလို့ပြောလိုက်လို့ရှိရင်တော်တော်များများမြန်မာပြည်ကလူတွေကအထင်သေးကြပါတယ်။ဒါပေမဲ့ဒူဘိုင်းကအထင်သေးလို့မရသလိုစိတ်ဝင်စားစရာတွေနဲ့ပြည့်နှက်ပြီးတော့မှအခွင့်အလမ်းတွေအရင်ပေါ်များတဲ့နိုင်ငံတကာနိုင်ငံဆိုတာကိုချမ်းကတက်ရောက်ပြီးတော့မှတော်တော်များများသိလာခဲ့ရပါတယ်။ဒီ UAE နိုင်ငံကဒီဆယ်စုနှစ်တစ်ခုနှစ်ခုအတွင်းမှာရန်တိုးတက်ပြောင်းလဲသွားတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်။သူတို့ကအရေအတိုင်းမှာအချမ်းသာဆုံးအကြီးမားဆုံးအရှည်ဆုံးတိုက်တွေအဲ့လိုမျိုးတွေသူတို့ကဖြစ်ချင်ကြတယ်။လူတွေစိတ်ဝင်စားစေမယ့်အရာတွေကိုအမြဲတမ်းဖန်တီးကြတယ်ဒီ UAE နိုင်ငံက။ဆိုတော့ UAE နိုင်ငံကအထင်သေးလို့ရတဲ့နိုင်ငံတစ်နိုင်ငံထဲမှာမပါပါဘူး။ဒီ UAE နိုင်ငံကချမ်းအစတုန်းကထင်သာသလိုမျိုးမဟုတ်ဘဲနဲ့ဒီနိုင်ငံကနိုင်ငံသားတွေကအလုံးမလုံးကြပါဘူး။သူကတခြားနိုင်ငံကလူတွေနဲ့သူတို့ရဲ့ဒီအလုပ်တွေကိုရမ်းပြီးတော့မှတခြားနိုင်ငံလူတွေကိုခေါ်ခိုင်းတဲ့သဘောမျိုးပေါ့နော်သူတို့နိုင်ငံသားတွေကကြတော့ဒီ free education ကျန်းမာရေးနဲ့ဆိုလို့ရှိရင်လည်း free အိမ်နေဆိုလို့ရှိရင်လည်း free သူတို့နိုင်ငံသားဖြစ်တယ်ဆိုလို့ရှိရင်ဒါသူတို့ကဟိုတယ်ကြီးတွေပိုင်မယ်ပိုင်ဆိုင်မှုအကြီးကြီးကိုပိုင်တဲ့လူတွေပေါ့နော်သူတို့နိုင်ငံသားတွေကဒီမှာအလုံးလုံးတဲ့လူတွေအကုန်လုံးကဒါဒီတခြားနိုင်ငံနေပြီးတော့မှလာကြတယ်သူဥမာဖိလစ်ပိုင်တို့ဘင်္ဂလားဒေ့ရှ်တို့အိန္ဒိယတို့နီပေါ်တို့အဲကိုမြန်မာကြီးလည်းပါတယ်ပေါ့နော်အဲ့လိုမျိုးနိုင်ငံအသီးသီးကနေလာပြီးတော့မှသူတို့တွေကဒီမှာအလုပ်လုပ်ကြတာပါဒီ UAE နိုင်ငံမှာဘလို့အလုပ်မျိုးတွေပေါ်များလဲဆိုတော့ဒီဟိုတယ်ပိုင်းနဲ့ပတ်သက်တဲ့အလုပ်တွေအရင်ပေါ်များပါတယ်ပြီးတော့ sales and marketing အလုပ်တွေလည်းတော်တော်ပေါ်တယ်ဒီ sales manager ဒါမှမဟုတ်ရှင်ဒီ sales and marketing ဒီအယောင်ဝန်ထမ်းအလုပ်တွေလည်းအရင်ပေါ်များပါတယ်ပြီးတော့ဒီမှာခီးသွားတွေအများကြီးကလာကြတာဖြစ်တဲ့အကြောင်းမို့လို့ဒီနိုင်ငံကခီးသွားတွေအများကြီးလာကြတာဖြစ်တဲ့အကြောင်းမို့လို့ဒီသူတို့ရဲ့အထင်ကြီးကနေရာတွေမှာစားတောက်ဆိုင်တွေအရင်ပေါ်များပါတယ်အဲ့ဒီအကြောင်းမို့လို့ chef အလုပ်တွေကလည်းအရင်ပေါ်တယ်ပြီးတော့ food and beverage အလုပ်တွေကလည်းအရင်ပေါ်များပါတယ်ပြီးတော့ဒီနိုင်ငံက shopping mall တွေ supermarket တွေလည်းအများကြီးရှိပါတယ်တိုက်တလုံးရဲ့အောက်မှာဒီတိုက်အကြီးတွေဒီ hotel ကြီးတွေအောက်မှာဆိုလို့ရှိရင် shopping mall အကြီးတွေရှိတယ်ဒီနိုင်ငံကိုလာပြီးတော့အလုပ်လုပ်တဲ့လူတွေနေဖို့အတွက်စောက်ထားတဲ့တိုက်တွေအောက်မှာဆိုလို့ရှိရင်တော့ supermarket ကြီးတွေပေါ့အဲ့လို supermarket တွေရှိတယ်ဆိုတော့အဲ့လို shopping mall တွေ supermarket တွေအရင်များတာဖြစ်တဲ့အကြောင်းမို့လို့အဲ့ဒီမှာဒီ sale marketing အလုပ်တွေလည်းပေါ်များသလိုဒီအရောင်းဝန်တဲ့အလုပ်တွေကလည်းတကယ်ပေါ်များပါတယ်ဒီ shopping mall တွေမှာဒီ supermarket တွေမှာအလုပ်တွေအရင်ပေါ်ပါတယ်ဒီလိုစူပါမားကတ်အသေးလေးတွေမှာလည်းအလုပ်ရနိုင်ပါလေပြီးတော့ UAE ကဈေးကြီးတယ်လို့ပြောလို့ရပါတယ်ဈေးကြီးတဲ့နိုင်ငံထဲမှာပါပါတယ်ဆိုတော့ UAE မှာဒီအလုပ်လုပ်တဲ့လူတွေအနေနဲ့ကအခြေခံလစာအားဖြင့်1500 2000 3000အထိပေါ့နော်ဒါအခြေခံလစာဒီ UAE မှာလုပ်တဲ့အလုပ်သမားအနေနဲ့စကေးကောင်းရင်ကောင်းသူတို့ရကြတယ်ပြီးတော့ဒီတခြားစကေးကောင်းပြီးတော့အရေးချင်းပိုရှိတယ်ပိုပြီးတော့ experience များတဲ့ဒီအလုပ်သမားအနေနဲ့ဆိုလို့ရှိရင်တော့ဒါ UAE လစာ6000 9000 8000 10000အဲ့လိုမျိုးတွေရကြတယ်ပေါ့နော်ဒီနိုင်ငံကဈေးကြီးတဲ့နိုင်ငံထဲမှာပါတယ်လစာပေးတာတွေကလည်းကိုဒီနိုင်ငံမှာလုပ်တဲ့အလုပ်သမားအနေနဲ့ရည်ချင်းရှင်ရှိတယ်လို့မျိုးဒါရှာလို့ရပါတယ်တကယ်လို့တင်က UAE ကိုလာကျင်နေဆိုလို့ရှိရင်တော့ UAE ကို basic visa နဲ့အလွယ်တကူဈေးနှုန်းသက်သာစွာနဲ့လာလို့ရပါတယ်ကုန်ကျစရိတ်လည်းအရင်မများပါဘူးပြီးတော့ UAE မှာကအလုပ်ကင်ခွင့်လန်းနေလည်းအရင်ပေါ်များတာဖြစ်တဲ့တကြောင်မို့လို့ဒါ UAE ကို basic visa တစ်လသို့မဟုတ်နှစ်လ visa ဝယ်ပြီးတော့မှလာနိုင်ပါတယ် visa သက်သန်းကုန်သွားပြီဆိုလို့ရှိရင်လည်း visa သက်သန်းကိုထပ်ပြီးတိုးပြီးတော့မှနေလို့ရတယ်လို့ရည်ရှင်နေခြင်းနဲ့ဆိုလို့ရှိရင်တော့ resident visa ကိုဝယ်ပြီးတော့မှလည်းဒါနေလို့ရပါတယ် resident visa ရှိထားမယ်ဆိုလို့ရှိရင်တော့တခြားယူရိုနိုင်ငံတွေကိုလည်းအလွယ်တကူသွားရောက်ခွင့်ရမှာပါအခုကတော့ချမ်းက resident visa နှစ်နှစ်နေထိုင်ခွင့် ID card ရသွားပြီပဲဖြစ်ပါတယ်ဆိုတော့အဲ့ဒီ ID card နဲ့ချမ်းကတခြားနိုင်ငံတွေကိုစပြီးတော့မှခီးတွေသွားတော့မှာပါဆိုတော့အဲ့ဒီ ID card ရပြီဆိုလို့ရှိရင်တခြားနိုင်ငံတွေဒီအနီးအနားသူတို့သတ်မှတ်ထားတဲ့နိုင်ငံတွေကို visa မဝယ်ဘဲနဲ့flight air ticket ဝယ်ပြီးတော့မှတိုက်ရိုက်တန်းသွားလို့လည်းရသလိုအဲ့ဒီ resident visa ကတ်ရှိလို့ရှိရင်ဒီယူရိုနိုင်ငံတွေကိုအလွယ်တကူ visa လို့လည်းရပါတယ်ဆိုတော့အဲ့ဒီ resident visa ဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့ Swan Travel and Dome မှာရုံးကြီးစိတ်ချစွာနဲ့ဒါ resident visa ဝယ်ယူနိုင်ပါတယ်ဆိုတော့ချမ်းအခုပြောပြသွားသလားဒီနိုင်ငံကို basic visa နဲ့လာခြင်းနဲ့ဆိုလို့ရှိရင်တော့ချမ်းကရုံးကြီးစိတ်ချရဆုံးဖြစ်တဲ့ Travel Tour Agency တခုကိုချမ်းက sharing လုပ်ပေးခြင်းပါတယ်သင်က UAE နိုင်ငံကိုလာခြင်းနဲ့ဆိုလို့ရှိရင်တော့ရုံးကြီးစိတ်ချရဆုံးနဲ့အကောင်းဆုံးဖြစ်တဲ့ဒီ Swan Travel and Dome မှာ UAE visa တွေကိုဒါဝယ်ယူနိုင်ပါတယ် UAE visa ဝယ်ယူတာအပြင် air ticket ကို local or international ရောအတွက်ပါflight ticket တွေ air ticket တွေကိုလည်းဒါယုံကြည်စိတ်ကြစားနဲ့စိတ်သက်သာနဲ့ဝယ်ယူနိုင်မှာပဲဖြစ်ပါတယ်။တကယ်လို့သင်ကဒီ UAE မှာရှိနေတဲ့ကိုယ့်ရဲ့ visa တွေတက်တန်းတို့ကိုလိုနေတယ် passport တွေတက်တန်းတို့ကိုလိုနေတယ်ဆိုလို့ရှိရင်လည်းဒီ visa တက်တန်းတို့ passport တက်တန်းတို့ရဲ့ service တွေကိုဒီ Swan Travel and Dome မှာပဲစိတ်သက်သာနဲ့ရိုက်နိုင်မှာပဲဖြစ်ပါတယ်။နောက်ပြီးတော့တင်ကဒီ UAE မှာ long term ရေရှည်နေဖို့အတွက်စဉ်းစားထားတယ်ပြီးတော့ကိုယ့်ရဲ့အလုပ်ကိုလည်းစိတ်ကြိုက်ပြောင်းချင်တယ်ပြီးတော့ part time job တွေလည်းလုပ်ချင်တယ်အဲ့လိုမျိုးစဉ်းစားထားရဆိုလို့ရှိရင်တော့UAE freelance resident visa ကိုဒီ Swan Travel and Dome မှာပဲရွှေရွှေကြီးကြီးနဲ့ဈေးနှုန်းသက်သာစွာဝယ်ယူနိုင်မှာပဲဖြစ်ပါတယ်